မီဒီယာထဲမှာအဲ့အောင်မျိုးမင်းမီဒီယာပါတယ်เนาะနောက်ပြီးတော့မှငါမင်းဆွေဆိုတဲ့အိုကြီးအိုမနဲ့တနာယူနေတယ်မအေလိုကြီးပါတယ်ငါမကြည့်တဲ့ထဲမှာငါမကြည့်တဲ့လူတွေပြောတာเนาะတတော်တော်တတော်စောဆိုတဲ့မုတ်ဆိတ်ရှီးပေကောင်ပါတယ်เนาะအဲ့တတော်စောဆိုတဲ့ကောင်ကမုတ်ဆိတ်ရှီးကတ်နေတဲ့ကောင်ဆိုတော့ငါမကြည့်တဲ့ထဲမှာတတော်စောဆိုတဲ့မုတ်ဆိတ်ရှီးကတ်နေတဲ့အကောင်ပါတယ်ကျေဘူးနောက်ခုကြော်မျိုးမင်းကြော်မျိုးမင်းဘာမီဒီယာလည်းမသိဘူးစောက်ခွက်ပြောင်းပြီးနောက်ဆုံးမှအဲ့လိုလုပ်ပြီးတော့မှထွက်သွားတာစောက်ခွက်ကပြောင်းလာစောက်ခွက်လာမပြောင်းလဲပြောင်းလာအိုးပဲကောင်းတယ်မေလိုလေးကိုမေကိုလို့စောက်ခွက်ပြောင်းလာပြောင်းလာအိုးပဲကောင်းတယ်နင်စောက်ခွက်ကိုဖျက်ရိပ်ပြီးရှင်စိတ်ကိုတော်တော်ထိန်းထားရတယ်လားနော်ဟာလာအပီအောင်မျိုးမင်းငါလိုက်ကိုဝင်ကြည့်ပြီးတော့မှနေရာခုမှအပြံမကောင်းလေလူတက်ခိုင်းတာမဟုတ်ဘူးဟိုဟုတ်တယ်မဟုတ်ဘူးသူဝင်ပြောပြီးတော့မှအောက်ကနေအရှင်မမားလိုက်ပြီးတော့မှသူအမားလိုက်တဲ့အရှင်အာရင်းမဒါဒါမြင်တမင်တက်တက်သူပြောလာတဲ့အတန်ဖိုင်လာမှမမြင်မရဘောမရကွက်ကနေမက်ဆန်ဂျာပေါက်ကနေအဲ့အာကိုလာပို့ပြီးတော့မှ तू ကအပြံမကို तू ကဖေဗာပေးထားတယ်ပေါ့အဲ့ဆို तू ကငါနဲ့ပြန်မချနေသူအပြန်မကိုဖေဗာတော့ပေးငါအပြန်မရဲ့တည်င်းတွေငါပေါ်လိုက်သူတို့တည်င်းမီဒီယာမှာကောက်တင်လိုက်သူတို့တည်င်းမီဒီယာကိုလူကြည့်များမယ်ပေါ့စောက်ယူတွေစောက်ပေါ်တယ်ငါအဲ့လောက်ထိသမင်းစားနေရတယ်ရှီစားနေတာပေါ့တကယ်တည်းနင်တို့ရဲ့ပရိယေတွေမာရတွေအကုန်လုံးသိတယ်ဆိုတော့ကြော်မျိုးမင်းငါပြောလိုက်မယ်နင်နှမတွေနင်အမေတွေနင်ညီမတွေအကုန်လုံးတတ်ကုန်နေပြီသိလားနောက်တစ်ယောက်ထပ်ပြောမယ်တတ်ကုန်လားကြိတ်ခံကုန်လားတော့မသိဘူးနော်ညီကပြောသွားလေးပါလေ PDF တွေကသမင်းကလာတဲ့အခါကျရင်ဓမြတိတ်စားတော့မယ်အေး PDF တွေဓမြတိတ်မှာနင်တို့တော့တိတ်လိုက်မယ်ငါတို့ပြည်သူငါတို့ထောက်ခံတဲ့လူကိုတော့မသိသိမှာမဟုတ်ဘူးနောက်တစ်ချက်ကျတော့ကိုယ့်ကိုလက်မခံတဲ့နင်တို့ကတောင်းတော့ပါတီးတယ်နင်တို့လက်မခံတဲ့လူတွေကိုလိုက်ပြီးရှင်းလင်းလုပ်ခိုင်းနေပေါ့ तू ကအပြံမောက်ကြတော့အပြံမလူတက်ခိုင်းတာမဟုတ်ဘူးပေါ့ဒါပေမဲ့ပေါ့ဒါပေမဲ့ तू ကဒီရှင်းလင်းရေးလုပ်နေတဲ့ငါတို့တွေကြတော့ငါတို့တွေရဲ့ PDF တွေကြတော့ तू ကတပုံနေပေါ့လူတက်အားပေးငါ PDF တွေကိုငါလူနေတဲ့ဟာလူတက်အားပေးပေါ့ तू ကသူ့ရဲ့အပြောအဆိုကြီးနောက်ပိုင်းအဲ့အောင်မျိုးမင်းရဲ့အပြောဆိုတာအရင်ကဒီအလုပ်ကိုပြန်လုပ်တဲ့အတွက်ကြောင့်မလို့အပြန်ကတော့အပြန်မရတော့လူတက်တာမဖြစ်နိုင်ဘူးပေါ့ဒါမဲ့အရင်ကတော့ပြန်စင်းစားတင့်တယ်ပေါ့ဒီ PDF တွေကိုအရင်ကလူတယ်ဆိုအရင်လူတယ်ဟာမြေပြင်ရောက်တယ်ဆိုသူတို့သိတာပေါ့သမင်းစားလာပဲရှီးစားလာမှာမဟုတ်တာသိတာပေါ့ရန်သူကသိတယ်ဟဲ့ငါတို့ဘက်ကအပေါ်အပိန်နေရတာမသိတာအရင်လူတို့မြေပြင်ရောက်တယ်ဆိုတော့မြေပြင်မှာတဲ့ဗာလဲအချင်းချင်းပြန်တက်ဒလန်နာခေါင်းစဉ်တက်အချင်းချင်းပြန်တက်နေတဲ့ဟာတွေကိုလူတက်အားပေးလုပ်နေတယ်ဆိုတဲ့ပုံစံမျိုးနဲ့ตัวง่าอูจ้ะแล้วตัวสอมเลยบ่ปลี่ยนอีจ้ะแล้วโอเคเลยบ่ตัวมันเนาะจริงๆโอ้แม่ตกดิคุกไคนะออมยงมี้เอนิ่หลอกตองกานิ่หลอกตองอ้งหนอกไม่ต้องตัดเองงาแล้วดีเดียวตัดมะลาอูแกเนาะนิ่หลอกตองดีเนี่ยงาเราอ่ะตัดมะลาบุสรเอาออมยงมี้ဆိုတော့ตะดาวซาเยนิ่ปอกกี้อ่ะ8000นี่ปျ่อนิ่อ่ะยิพ่นไปแล้วมางาอูไม่จี้จี้อ่ะนิ่เยหาอูงานิ่เยไลฟ์กูงาไม่จี้จี้อ่ะนิ่เยมีเดียยูงาไม่จี้จี้อ่ะลาหลอกตางาดิตอนไลน์ยี2021กระเลยอ่ะนี่มาနော်2021တောင်းတော့နင်တို့ကြည့်မိနေတယ်။နောက်ပိုင်းမကြည့်တော့တဲ့မီဒီယာထဲမှာအဲ့အောင်မျိုးမင်းမီဒီယာပါတယ်။နော်နောက်ပြီးတော့မှငါမင်းဆွေဆိုတဲ့အိုကြီးအိုမနဲ့တနာယူနေတယ်မအေလိုကြီးပါတယ်။ငါမကြည့်တဲ့ထဲမှာငါမကြည့်တဲ့လူတွေပြောတာနော်။တတော်တော်တတော်စောဆိုတဲ့မုတ်ဆိတ်ရှီးပေကောင်ပါတယ်။နော်အဲ့တတော်စောဆိုတဲ့ကောင်ကမုတ်ဆိတ်ရှီးကတ်နေတဲ့ကောင်။ဆိုတော့ငါမကြည့်တဲ့ထဲမှာတတော်စောဆိုတဲ့မုတ်ဆိတ်ရှီးကတ်နေတဲ့အကောင်ပါတယ်။နင်တို့ဘောမရက်ကွက်ထဲကအကောင်တွေပြောရင်တော့အဲ့ဒီကောင်လေးငါလုံးဝမကြည့်ဘူး။လာကြည့်ရင်လည်းငါအဲ့ဒီကောင်လေးကိုလာပို့ပေးတဲ့လူတွေငါဘလောက်ပြလိုက်တယ်။စောက်လုံးနောက်တယ်။အာယုံနောက်တယ်။ကိုသွားတဲ့လမ်းမှာနင်းတယ်။တော့ဘလို့ပြောသွားတဲ့လမ်းမှာဂဲလုံးတစ်ခုပဲ။ခီးနင်းတယ်။ခီးဖင်းတယ်။ခီးဖင်းတယ်။နော်ခီးဖင်းတယ်။ဆိုတော့အဲ့ဒီလိုကောင်လေးငါမကြည့်။နောက်ဖြင်းလန်းနိုင်ငံမင်းဆယ်လုံးပြောတဲ့တလုံးစောက်ပေါက်မတည့်တဲ့အကောင်မျိုးတွေငါတို့နားမထောင်။နင်တို့လားတောက်ရှက်မရှိငါအကောင်ခွေးတော့ပေါက်ကဝေဝေလာပြီးလာနားထောင်တာ။ဒါတော်လိုက်စားလိုက်လေဘောမရက်ကွက်ကအကောင့်လေးကိုငါလုံးဝနားမထောင်လေဘောမရက်ကွက်ကအကောင့်လေးကိုငါကြော်ညာလာနင်တို့စောက်စစ်နေတစ်စမ်းမှမရှိလို့နင်တို့စောက်စစ်နေတပြားမှမတတ်ဘူးနင်တို့ရဲ့အတွေးခေါ်နင်တို့ရဲ့ idea ဒီနော်ဒီအချိန်ထိမလာရင်မန်ပါတယ်လို့ပြောနေတုံးဖြစ်တဲ့နင်တို့လေနော်ဗါလဲနိုင်ငံရေးကိုနိုင်ငံရေးနဲ့ပဲပြန်ဖြေချင်းရမှာမဲခိုးလို့နော်အာနာထိန်လိုက်တဲ့ဟာကိုတနက်နဲ့ပြန်ဖြေချင်းနဲ့ဆိုတဲ့နင်တို့ရဲ့စကလုံးပြန်တင်းလိုက်တော်လည်းမစကလုံးကငါတို့နင်တို့ရိုးရိုးတတ်တာမဲမားနေရင်တော့မှရွေးကောက်ပွဲပြန်လုပ်ပြီးမဲပြန်စနစ်တကျပြန်ကြိမ်ဖို့အတွက်ပဲငါတို့နင်တို့တောင်းဆိုတဲ့အနေနဲ့ဆန္ဒပြခဲ့တာ
你那俺那两牛贵的山那边去了，好不？张大弟哥，俺那老牛家的留的我个。OK， 你那也没山那马多比手艺，那等你到了高，那等你到了高，等你转到了高。老太越搞越变老皮，哎，越搞越，你诺，你两么变呢？不，越搞越你了，你诺变异了，好了，变异了，哎，哦，做了骨，做了正，我超地了，那我超地了，哦，毛毛矮了，阿拉的，我干脆变来的，就这样，你干脆变来了呀，没么子麻木皮的，所以你知道吗？个别只变多了，刚才，你诺没变越把手的，本身没有的变多的，你诺，哎呀，爸呀，路边来只怎么样？等那个龙。脱皮了嘛？你那山那边去了？你那稻农子的干了？你那阿婆呀，就是脱了皮了嘛？那等谁打老师呀，就是脱了皮了嘛？哎，山那边里的六欧几天，哪里的稳妥的了？你那里奥丹啥的？哎，是哪里嘛？在山那边的格里头，你那得平平跌打开了，不丢里头。人呢？阿哥比皮都山那个拍差皮了嘛？跌打了你那红阿罗啊，那个是呆呀了嘿。你那少容易的干米，你那高的被人家容易的干，哪里把干米个嘛？你那不是包起的啊？你那海里收他的啊？高呢？啊高嘛的？然后哎不堵嘛咯？这是乌族的最高咯，这是我带来高的最来高的，那都啊不看高楼都没有多，可把我多不多堵嘛？少是没修，这是我叫做不看高楼多，人家那个全部堵嘛？少是没修，也堆没修，也堆没修了多，你妈地天嘛的，带高楼都要的，好了。那么打工的再工没露露牙的看到了，但是有少生啊打工的再工是嘛呗跌烂的啦，是吧？哎呦没嘛牛的，白没米，黄没米，娘也没米，红老没米，黄没米的搞嘛牛，俺老话没记住，打工没记住，啊那他们说的烂的，苦的听没记的啊搞的，哎，那边那少那生的嘛咯，俺老话没记的，泥巴泥巴啊搞的有作孽的，泥巴泥巴啊搞的嘛，奥斯亚这嘛啊搞俺老话会没记住。难道是要我们去？啊，那嘛，你老爷爷的呢？你爷爷的呢？上台的，阿里爷我是怎么的？阿里爷好办嘞，我长多多接的苦，多多高阳上台嘞，做多做嘞亏了嘞，多多高阳我们去，老阿我们去，但是这个嘛没去，那得高阳没去也高阳，阿边嘛，喏，新民办的为哪边谁来？河南的为哪边谁来？都阿讲的哦，阿到云山普达树，本来开始的，别，你那讲的哦，阿讲丢的哦，讲死的了嘞，云米多山普达，老话不稀罕不？你那什么是新民币讲的？阿在老云山啊，哎，老都面阿内有就做比，阿阿只只山得在陆地要讲，阿都讲上树比地面比了嘛，可以突破断，没定了嘞，路上有没路，云个我没见过，你那让阿爷来，阿爷讲的哦，回头帮你问啊，阿手中没记得。很少流出来，啊操！啊，刚帮得当得顶，啊，看那里空空出来，刚出来，看那里在人，看毛出来，啊，刚捞来，看那里说阿云出来，啊，刚捞来，看那里货，啊，刚都捞来的，啊，刚都捞来，啊，刚都苗种的，喏，看那腿，啊，刚刚的，啊，操，地不嘛了嘛，偏高的呀，啊操，白嘛的多了嘛的，白嘛米多了米，得顶老古了嘛 ，video 也比少吃快看的，啊刚。我为那生伢子，我比都为我零零多的阿公，第六公牛到拍六表嘛，这个我们知道了，说到一厉害的拉些的流的公龙来不老的，哎的阿公马人叫伢的流的公龙，马人也不来的撇的多，马人是嘛，哎阿公拉比哎我讲完了就流拉比，第讲完了第六流拉比了，拉表的流的公龙不老没，他就定叫伢些没，喏，好了。做点正业先呗，打理够了可能。老苦，老松嘛，老松嘛，俺不老来的，水母果的呀。比都了十三万倍，比都了发音方面先呗。水母果的呀，是搞当铺苗铺，是搞不浪不累，是搞外洋弄得的美嘛。那么对你呢？那么你你呢？爸来说，都啊，俺有钱，多少？爸爸老白呀，老白呀，说的美嘛。哎，对咱们都不能干呀，不是顶得疼。俺们现在呢，来不比顶得巴没事的嘛。娘娘讲呢，不能干呀，顶得疼，都要搞掉。不能搞，亏么倒霉呢？拉比都要搞掉，乱干呐。高丽啊，水母，到这么搞呢？阿等啥嘛？都要搞啊，龙王没去。阿苦叫伢来的，阿搞掉，阿闹干呢？不多了，不露眼的吧嘞？不多了，扒表的吧？不多了，扒肉的吧嘞？拉比、雪比、宝贝的，都留来不老的。
ဘာဖြစ်လို့ဆိုပေးမမီထောင်းမမီစောက်စစ်မရှိတဲ့လူတွေအတွက်လည်းကျမရဲ့တန်ဖိုးရှိတဲ့အချိန်ကြီးအကုန်ခံနိုင်ဘူးကျမရဲ့တန်ဖိုးရှိတဲ့အချိန်တွေကိုလုံးဝလုံးဝအကုန်မခံနိုင်ဘူးဒီနေ့ပြောတာဒီအဲ့ဒီမိန်းမတွေရဲ့စောက်တန်စောက်နမယ်ယူကိုပစက်ကနေထုတ်တော့တာပထမဆုံးနဲ့နောက်ဆုံးဖြစ်ပါစေပြောချင်စိတ်ကိုမရှိတဲ့မိန်းမကြီးနော်အောက်တန်းစားရီနော်မအီဖြစ်ရင်တာသမီအထိလုတ်တယ်ဆိုတာကိုမကြိတ်လို့မအားလားကိုတွန်းလှန်တဲ့ပွဲမှာမအီကိုထိတာကိုငါကလေးချောင်းအထိဓာတ်ပုံရိတ်ခင်းတဲ့အထိအောက်တန်းစားတဲ့အဲ့ဒီလူတန်းစားညီပေါ်ညီပိတ်တွေကိုတေချာစတိုင်းနဲ့မင်းကြီးနဲ့စတားလုပ်ပြီးတော့မှငါဒီလုံးဝဘလောက်တာဖြစ်တဲ့အတွက်ငါရဲ့ဘလက်လစ်ထဲမှာထိတ်ဆုံးကတော့နီပေါ်နီပိတ်ကိုဘက်ကလိုလိုနဲ့စောက်ပေါ်စောက်ပိတ်တွေငါလုံးဝမကြည့်တဲ့အတွက်မင်းကြီးနဲ့စတားလုပ်ပြီးပိတ်ထားတဲ့လူတွေညီတို့တောင်းတော့ဒီမိုကရေစီဆိုငါမိုင်းငါ့ကိုစိတ်ကြိတ်စေအရွယ်မရောက်သေးတဲ့ငါကလေးနှစ်ယောက်ကိုကျောင်းအထိဓာတ်ပုံလေးရိတ်ခိုင်းတဲ့အောက်တန်းစားမနဲ့ငါကလေးပုံတွေကိုတင်တဲ့အောက်တန်းစားကောင်တွေကိုမင်းဒီတေချာတားပြီးတော့မှအဲ့ဒီလူတွေအတွက်ကတော့ဘာဖြစ်လို့ဆိုအတက်မပြည့်နေတဲ့ကလေးတငယ်ကိုနော်စိတ်တန်ရာရရှိသွားအောင်လောက်တဲ့အမှုကဘယ်နိုင်ငံရောက်ရောက်ကဘာကြီးမှရှိရဲ့ဘယ်နိုင်ငံရောက်ရောက်နေတော့ပြေးလို့မလုပ်ဘူးနင်တို့ပြေးလို့မလုပ်ဘူးနော်နင်တို့ပြေးလို့မလုပ်ဘူးရှင်းတယ်နော်ပြေးလို့မလုပ်ဘူးနင်တို့ပြေးလို့မလုပ်ဘူးဒါတပိတ်နောက်ဆုံးအောက်တန်းစားမျိုးရနောင်တိန်နော်မျိုးရနောင်တိန်ကငါခွင့်လို့ရခွင့်လို့လို့ရတဲ့အပိန်ရှိရဲ့ဟာလေကြရင်ခွင့်လို့မယ်ခွင့်လို့လို့မရတဲ့အပိန်ရှိရဲ့ဟာကြရင်ခွင့်မလို့ဘူးဒီတကတိရဲ့ like ကိုမျိုးရနောင်တိန်မြင်နေမယ်ဆိုရင်မျိုးရနောင်တိန်ကိုအရင်တော့ကလေးစားခဲ့ဘူးလားရှိတဲ့အတွက်ကြောင့်မလို့မျိုးရနောင်တိန်ကိုကြတော့ Facebook account မဘလောက်ထားဘူး signal ကိုတော့ဘလောက်ထားတယ်အတန်လည်းမကြားရှိဘူးမြင်လည်းမမြင်ရှင်းဘူးဒါပေမဲ့အခု signal ပါဖွင့်လာတယ်မလို့ဖွင့်ထားတယ်လေဆိုတော့သူဒီသူ့ရဲ့လက်ထဲမှာမျိုးရနောင်တိန်ရဲ့လက်ထဲမှာကိုဂျင်မီတို့ကိုဇေယာတို့တို့ခစ်ကလေးကစင်းနေအင်းနေသူ့လက်ထဲမှာတွားရှိနေတဲ့အတွက်သူ့ကိုတဲကြီးမဲကြီးပြန်လိုက်နေတာဖြစ်တဲ့အတွက်သူ့ကိုလုံးဝတဏှာမှမပလောက်ထားဘူး။ဘာလို့လဲဆိုသူ့ကိုမယုံတင်ကဖြစ်တာထက်ဆိုင်။ဘာလို့ဒီလူလက်ထဲမှာဒါတွေရှိနေရတာလဲ။ဘာကိစ္စနဲ့သူကကိုဂျင်မီကိုဇေယာတို့တငယ်ချင်းလို့လို့နဲ့ဒီရဲ့ YouTube ကလေးတွေဝင်ပြီးတော့မှဒီစင်းလစ်တင်နဲ့ဝင်ပြီးကိန်းတွယ်နေတာလဲ။ဘာအတွက်နဲ့ဒီကလေးတွေနော်သူဘာအတွက်တယ်ဘာစိတ်ဆန္ဒနဲ့သူဒီအထက်ရကလေးတို့သူဒီလိုအချိန်ရနေငစာချတယ်လို့ချတာလဲဘာအတွက်နဲ့ဒီကလေးတွေကိုသူဘာလှုပ်ရှင်တာလဲဆိုတော့ဟာရှိနေသေးတဲ့အတွက်အဲ့ဒီရဲ့စာဖိုင်အကောင့်ကြီးကတော့ငါလုံးဝမဘလောက်ထားဘူးတနည်းအားမမဘလောက်ထားဘူးတနည်းအားမမဘလောက်ထားဘူးဘာလို့သူကြည့်ရှင်သူလိတ်ရှင်လို့ရင်တော့သူစိတ်မဝင်စားဘူးအကယ်၍ကိုချင်းမီကိုစရာတော်တို့ရဲ့အငယ်ချင်းချင်းတို့သူ့စိတ်မွေသူ့ရုပ်မာတဲ့လူထဲမှာစီးရင်မထဲတာဒါပေမဲ့နောက်ပိုင်းမှာသူ့လက်ထဲမှာကင်ထားတဲ့စီးရင်နေအင်းနေသူ့ဇွန်မီဒီမှာပြောလိုက်တဲ့စကားလုံးတွေသူ့ဇွန်မပြောနေတဲ့စကားလုံးတွေအတန်တွေဒါတွေအားလုံးကိုကြည့်ရှင်အားဖြင့်ညိုးရံတော်တိုင်းကအဓိကအနီးကပ်စောက်ကြည့်ရတဲ့ထဲမှာပါတဲ့အတွက်ကြောင့်မလို့ဘလောက်လည်းမဘလောက်ထားဘူးသူ့ရဲ့ live မှန်တယ်များလည်းကြည့်ရဲသူ့ရဲ့ဇွန်မှန်တယ်များလည်းမှလည်းငါဝင်တယ်အမြောင်ပိုဂျက်တစ်ရေးသွားပါသွားပါလုံချုံရေးကိုဂရုစိုက်ပါနော်ဒီတဲ့ကိုအတင်းကြီးဝင်ကြည့်နေနေတိတ်လာပိုဂျက်တစ်တွေ့တယ်တွေ့တယ်မအရင်တွေ့တယ်နော် step by step လာမယ်ဆိုတော့တနေ့တနေ့ကိုကမအားဘူးကိုရဲ့အချိန်ကြီးမအရင်တို့ရဲ့အချိန်ကြီးမအားဘူးမအရင်တို့ကလေးချောင်းသွားတာတို့ကလေးကစိတ်စားတို့နော်ခမင်းရှက်တာတို့နောက်နောက်စီးပွားရေးကိုယ့်ရဲ့စီးပွားရေးဒီမရရဲ့စီးပွားရေးဒီအနောက်မှာရောင်းနေတာလက်တောင်မလဲဘူးလက်တောင်မလဲဘူးရောင်းနေရပါလေတမီးလေးလိုက်လွှဲလိုက်လို့ရှိရင်လည်းတမီးလေးကရောင်းတယ်လက်ရှိတမီးလေးကလည်းတယောက်ပြူ overseas ထွက်နေတယ် overseas ထွက်နေတဲ့အတွက်ကြောင့်မလို့စိတ်မှာအလုတ်တမားကောင်းမလေးဒီဘာမှမတက်တဲ့အတွက်ကြောင့်မလို့သူ့ကိုစိတ်ကောင်းတာဖွင့်ပေးလို့မရတဲ့အတွက်ကြောင့်မရဘူးဖွင့်မပေးရချင်ဖြစ်တယ်ဆိုတော့ကလေးတွေအားလုံးအင်ကြီးဝဲချင်တာတို့သမီးအင်ကြီးဝဲချင်တာနောက်နောက်ပြီးတော့တို့ရအင်ကြီးဝဲချင်တာနောက်တော့လည်းပစ္စည်းဝဲချင်တာအလူငွေထဲချင်တာအကောင်လုံးအလူကံပုံးနဲ့အရှိတတဲ့မှာရှိတယ်လို့နော်တော်လိုက်ရင်ပစ္စည်းလေးလည်းအကောင်လုံးရုံးကန်ထဲမှာဘာတစ်ခုမှလက်ရရှိရမပြတ်ပဲရှိရကမလေးရရွှေကောင်တာပဲအရှမ်းကိုသူလောကမဖွင့်ဘူးဘာဖြစ်လို့လဲဆိုတော့ရွှေရောင်းခွင့်မရှိဘူးသူမမအရင်တော့သူရွှေရောင်းခွင့်မပေးတာဘူးရွှေရောင်းခွင့်မပေးတာတဲ့အတွက်ရုံးကန်တစ်ချောင်းကိုဖွင့်ပြီးတော့မှအထဲတွေအလိုက်တွေအင်းကြီးတွေသူရောင်းပေးနေတယ်
Tao lại biết gì yang bị đấy, lưu cảm bông đấy, lưu cảm lao thế này lưu tụi lắc cảm bị đấy. Sau đó nên nó sụt tao này à, tao chong chong tao chong chả mà cái này lại, xin mi xie, cao này ngã, sạc biểu bị ngã chân này, đi lô áo tan dài này ngã chân cổ mà cái này, ngã tan bộ chi chân, nghe đi ngã cái này, cứ nào đó niệm niệm, nghe đi ngã cái này biểu đấy rồi, mà đi xây chỉ lấy chân cổ cái nào đó, đồ lô biểu đấy cả, đồ lô biểu đấy ta, đồ lô xây mà biểu bù rồi đấy, yao xây chỉ lấy chân nào đó này, ê đáp bị mẹ hô hô giác quá cao rồi, hô giác quá cao rồi, thì tiền tông này bà bị, thì giác quá cao rồi, hô tiền tông này bà bị, hô lúa rồi giá tông này bà bị sao, sinh nguyên sao, nó đi đi cả sinh nguyên sao là phe yêu số bộ sinh nguyên sao, bảo số lúa quế gì lúa lúa bằng đó cái mà này, ai cầu nha, ta mà quên, bảo cái số tôi nói cho anh đi lúa sao, tùy thà là một lúa, đến sáng mà mới chín được, nó lâu yêu cái gì anh đi lúa sao, đó là chuẩn bị xin này toàn tùy cái mà này, mua phải tùy thà là chết tuyệt. Ai đi account đi, đồ lô xí ông này bắt được rồi mà, thế sao mà sao mà chơi bù, ngắm mà chơi nát bù, mà chơi nát cái tuổi, thấy rồi cô, bao mà win, tám mà win, ăn tám sao lú bao lô cả mà này, à xin đam mà mì, em biết chưa nó, ai lô bên này ngay lô cả mà này, bên mà mì đam mà mì ăn tám sao, tao lại gì đấy mà này, bên này nhà mà phi phi nhà mà lú đá đấy, à lú chơi này mà học được ăn tám sao account đi, sao cái phải lô bị béo mà mua được tuổi, ai account đi này bắt được cái hà, làm mà win này, làm lại mà béo này. Nó đã à pay pay nè alo tất cả đấy tin này lên đấy thì sao biểu đó bị điểm luôn alo đi chết xin đấy cái lô mới xin tên này phải này hộ tên này là po đi tên này là po hộ lúa po đi lúa po hộ à đi à anh nói điều này mà phải bù cho lại đấy nó po phải nhảy bao lâu đấy bao lâu đấy cả cho nó bao lâu bao lâu đó đấy PDF bé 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 nhị đi à ba cái ba bé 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 amo đi bé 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 la bé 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 lili bé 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 ba bé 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 ba du bé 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 ai à cứ cho mà bảy lít biểu này lưu đi hà đi làm mà po này phải làm mà phải bù chi này mà chi bù xây này muốn sao chúng ta PDF thì chúng ta nào đâu vậy đấy, à phải thì số lưu trữ lại đấy, nó nào đâu vậy đấy, nào đâu bị đâu, chúng ta phải cái này mà, sao chúng ta mà phải bổ sung lưu lưu, chúng ta bây giờ cứ yang bê bổ cho chúng ta sinh tế bê stem mày này, cứ như bê bổ lại sinh tế bê, sinh trong cái lưu lưu khó lại, chúng ta nào đâu này, nào đâu bị tôi nói tìm ra nào, tìm ra chỉ đấy, chỉ bị ok lâu bị mấy số đấy, yang lâu bị đấy.